ကမ္ဘောဒီးယားလွှတ်တော်ကဩဂတ်လ22ရက်နေ့ကဝင်းချုပ်ခွန်ဆိုင်ရဲ့တာအကြီးဆုံးဖြစ်တဲ့ဟွန်မွမ်နက်ကိုဝင်းချုပ်တဲ့အဖြစ်ရွေးကောက်တင်မြှောက်ခဲ့ကြောင်းဘန်ကောက်ပို့စ်တွင်ဖော်ပြထားပါတယ်ခွန်ဆိုင်ကမ္ဘောဒီးယားပြည်သူ့ပါတီ CPP ကဇွန်လကပြုလုပ်ခဲ့တဲ့ရွေးကောက်ပွဲမှာအောက်လွှတ်တော်နေရာ9နေရာမှာလွှဲပြီးကျန်တဲ့နေရာအားလုံးကိုအနိုင်ရရှိခဲ့ပါတယ်အဆိုပါရွေးကောက်ပွဲမှာအဓိကအတိုက်ခံပါတီကိုဝင်ရောက်ရှင်မြန်ခွင့်ပိတ်ပင်ခဲ့လာကြောင်းနိုင်ငံတကာရဲ့ဝေဖန်မှုကိုခံခဲ့ရပါတယ်လွှတ်တော်အမတ်အသူဖြစ်လို့အသက်45နှစ်အရွယ်ဟွန်မွမ်နက်ကဖနွားမိတ်မျိုးတော်ရှိအမျိုးသားလွှတ်တော်မှာဝင်းချုပ်အဖြစ်တညီတညွတ်တဲ့မဲပေးရွေးကောက်တင်မြှောက်ခံခဲ့ရတာဖြစ်ပါတယ်။မဲခွဲဆုံးဖြတ်မှုအပြီးမှာဟွန်မွမ်နက်ကဒီနေ့ကကမ္ဘောဒီးယားတွက်တိုင်းဝင်နေဖြစ်ပါတယ်လို့လွှတ်တော်အမတ်များကိုပြောကြားခဲ့ပါတယ်။ဂျွန်လာကျင်းပခဲ့တဲ့ရွေးကောက်ပွဲပြီးရန်နိုင်ငံကမှာကမ္ဘာတသန်းအရှိဆုံးခေါင်းဆောင်သူဖြစ်တဲ့ဟွန်ဆန်ကသူကယာတုမနှုတ်ထွက်ကြောင်းနဲ့တားပြစ်သူဟွန်မွမ်နက်ကိုအာဏာလွှဲပြောင်းပေးမှာဖြစ်ကြောင်းကြေညာခဲ့ပါတယ်။ကမ္ဘောဒီးယားပြည်ကဩဂတ်လ22ရက်နေ့မှာလွှတ်တော်ကိုအခမ်းအနားဖြင့်ဖွင့်လှစ်ခဲ့ပြီးနောက်ဩဂတ်လ22ရက်နေ့မှာလွှတ်တော်အမတ်များကကျယ်လေးပွင့်အဆင့်ရှိဗိုလ်ချုပ်ကြီးဟွန်မွမ်နက်ကိုနိုင်ငံခေါင်းဆောင်တဲ့ဖြင့်တင်မြှောက်ခဲ့ခြင်းဖြစ်ပါတယ်။ဟွန်မွမ်နက်ကသူ့ရဲ့အစိုးရနိုင်ငံစီးပွားရေးကိုမြင့်တင်ပြီးချမ်းသာကြွယ်ဝတဲ့နိုင်ငံဖြစ်ထူထောင်ကလူနေမှုအဆင့်နှများကိုတုံ့ပြန်ပြီးတဘောပတ်ဝန်းကျင်အရေးကိုလှုပ်ဆောင်သွားမယ်လို့ပြောကြားခဲ့ပါတယ်။ဟွန်မွမ်နက်ရဲ့အစိုးရအဖွဲ့ထဲမှာသူ့ရဲ့ဆွေမျိုးများပါဝင်နေပြီးဟွန်ဆန်နဲ့ရင်းနှီးတဲ့မဟာမိတ်များရဲ့တာဝန်များကလည်းအစိုးရအဖွဲ့ရဲ့ထိပ်တီးနေရာများကိုရရှိခဲ့ပါတယ်။ဟွန်ဆန်ရဲ့တားငယ်ဆုံးဖြစ်သူဟွန်မွမ်နီကလူမှုဖွံ့ဖြိုးရေးဝန်ကြီးဖြစ်လာခဲ့ပြီးဟွန်ဆန်ရဲ့သူဖြစ်တဲ့လက်ရှိအောက်ဆာကြီးမားတဲ့ရဲတပ်ဖွဲ့အကြီးအကဲဖြစ်သူနက်ဆာပိုအုံကဒုတိယဝန်ကြီးချုပ်ဖြစ်လာမှာဖြစ်ပါတယ်။လက်ရှိပြည်ထောင်ရေးနဲ့ကာကွယ်ရေးဝန်ကြီးများရဲ့တားများကလည်းသူတို့ဖခင်များရဲ့ယာတုနေရာများကိုရရှိမယ်လို့ AFP သတင်းဌာနကမြင်တွေ့ခဲ့ရတဲ့အစိုးရအဖွဲ့ဝင်မူကြမ်းအရသိရပါတယ်။1985ခုနှစ်ကလေးကအာဏာရရှိခဲ့တဲ့ဟွန်ဆန်ကပြည်တွင်းစစ်ကြောင်းမွဲတည်ခဲ့တဲ့ကမ္ဘောဒီးယားနိုင်ငံကိုတိုးတက်စေရန်အဆင့်မြင့်တင်ဝန်မှောင်များပြုလုပ်ခဲ့တော့လေအာဂလိလိုက်ဆောင်များနိုင်ငံရေးပြိုင်ပွဲများပေါ်ဖိနှိပ်များကြောင့်နိုင်ငံတကာရဲ့ဝေဖန်ရှုတ်ချောင်များကိုရင်ဆိုင်ခဲ့ရပါတယ်